有体感。ဘွာလာတူတူပါဆရာလေးနဲ့ကိုကလာလေးရေတန့်ဘုဒ္ဓိမာရောက်တယ်မောအေးရရထဲလိုက်မယ်နော်ဘာမင်းကြောင်းမလာရရရတို့ဘကရတို့ဘကမရဘူးအာဥပမစားတယ်ကုန်ဖွင့်တယ်ဘုန်းကြီးပါရတယ်ဘုန်းကြီးပါနည်းများနေငင်းနေပါကြပါ ਈ where you are ဝမ်းလက်ပါဆရာလေးတို့ဝမ်းလုံးလုံးမမြင်ဘူးဆရာလေးဆရာလေးဘာမှန်းဝေဝေကိုတို့မလုပ်ပါနဲ့ဗျာလဝါမှာအောင်ရတုတ်မလင်းကောင်းတော့လဝါမှာဟောပါဝမ်းလက်တူးလက်ပါဆရာလေးတို့တူးလတ်တူဝန်တူပါရေတန်တို့ဝန်ဆရာလေးတို့တူအမတ်တူတူရောပါဝေးပါတယ်စာပစ်ချင်တူရောပါပဲTo all. ပရိဒူပါ 2-3 ပါ 3 ရောအမတ်တူသွားပါပြီโคดรีไฟดรีวาเยตันโนไฟเสียเลโร3 35ပါပေါ်နေရတော့ရတယ်
Four five bar. See a little four.Four, five. Five, four. Four, five.Madu.哎呦！十八。Five, Seba. Five, six. Oh, Nadua. Nú rí mô ú á mà dí ra ông mẹ anh ơi Nú tí lai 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 Nú tí lai是哦，我年年领的嘛。seven 是吧？是 seven。OK 吧，是阿里吧。Seven or Madua。
်ဟိုကြီးကျွန်တော်တို့ live လုပ်နေတာကြီးရတော့များမှာအဲ့ဒါလေးကြီးပြီလားကောင်းကောင်းလေးဒီစားလေးရှုံးပြီးတော့ကောင်းကောင်းလို့87မှာဒီအကောင့်ထဲမှာထည့်ထားတယ်ရောအဲ့ဒါကိုဘာလဲဒီလိုမျိုးပြောရလဲထူတယ်877 8ပါပဲ87ပါပဲအဲ့ရတော့လာနေရလိုင်းရတော့ရတော့ဘာမှတော့လည်းစဲခံနေတယ်လေဟိုကတော့မယ်တိတ်ရုံ900ပါအဲ့ဒီကြည့်လိုက်ရအောင်ဒီကောင်ဒီကောသားချင်းဘာကောင်းမှန်းနဲ့ဘာလို့လဲဒီလိုမျိုးခွဲတာညံတချင်ပြရအောင်နော်ဝိုက်ကြီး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 အောင်သူရေဘူးလေးပြလာဒီကထိုးတာဒီကထိုးတာသမား
တော့ဒီကလာကလာဟိုကိုနေကြရေရဘူးလားရေရေရဘူးလားရေရဘူးလားရေရေဟာပြောမှာဘူးမရဘာမှတောက်တူမရှိနေတော့ဒီလောက်တော့ sticky ကမိုးပြန်တယ်ไล่มาครับมาดูว่าแหละเอ้ยโอบาเดี๋ยวเนี่ยเฮ้ยพูดแค่บีท่าล่ะพูดอะไรบอกเนี่ยท่าดีมากมีอยู่ข้างหน้ากองเนี่ยอุทกดำเลยเฮ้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 ยကျွန်တော်တမတ်တက်တော့ပါတယ်လိုင်းနဲ့တည်းရိုက်ချူတယ်ဟုတ်ကဲ့ဟိုင်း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 ကလေးကလေးအောက်ဆင်းလိုက်ဒါလေးအောက်ဆင်းလိုက်ဒီကလုံနေလိုက်ကဘယ်လိုမှမလုပ်နိုင်ဘူးbanana ongya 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 ongya
ไมค์แกอตาลิเปิบไปมาเลยเฮ้ยอตาลิเปิบไปมาไมค์แกไอ้วะได้เลยบ่ได้2 9ทีอ่ะเราวีจนเราไม่ตีอูยจนเราไลฟ์เนี่ยอบมานี้เนี่ยมันก็ร้านนบวยอ่ะเหรอญาติโนนบวยลงชุ่มออกมาเลยอ่ะเสร็จแล้วแล้วคงจะไปมั้ยเอาก่อนLaddu. Kau mahu eh buka dari. Laddu.Trila ba.โอเคเดี๋ยวพี่ว่าไม่เปล่าเนาะจิกละแต่ไม่จ้าแล้วเดิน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 
快点换嘛！一百一了。玩不玩吗？要没得，要，哎，没变的。都不玩吗？